အားလုံးပဲမင်္ဂလာပါခင်ဗျာ Editing ဘုံ YouTube channel လေးနဲ့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့ကျွန်တော် video editing နဲ့ပတ်သက်ပြီးတော့ကျွန်တော်အများတန်းသုံးနေကြ VLLO ဆိုတဲ့ video editing software လေးကိုကျွန်တော် tutorial အနေနဲ့ video editing ဘယ်လိုလုပ်မလဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော်တခုချင်းကျွန်တော်ရှင်းပြသွားပေးချင်ပါတယ်ဒီဘာကြောင့်ဒီ software ကိုကျွန်တော်ယူရသလဲဆိုရင်ဒီ software ကအသုံးပြုရလွယ်ကူတယ်ပြီးတော့ဒီထမှာ free ပေးထားတယ်အများကြီးပါတယ်watermark မပါဘူးအသုံးပြုရလွယ်ကူဖြစ်တယ် watermark မပါဘူးနောက်ပြီးတော့ time limit မပါဘူးအဲ့ဒါမျိုးကြောင့်ကျွန်တော်ဒီ video editing software လေးကိုအရင်ကြိုက်တယ်ဖုန်းနဲ့ဖြစ်ဖြစ် iPhone iPad နဲ့ပဲဖြစ်ဖြစ် video editing တွေလောက်တော့မယ်ဆိုလို့ရှိရင်ကျွန်တော်ဒါလေးကိုပဲအများအားသုံးပါတယ်ဒီတဲ့ကြောင့်ကျွန်တော် VLLO ဆိုတဲ့ software လေးရဲ့ tutorial လေးတွေကို video editing tutorial လေးကိုကျွန်တော်ညှောက်ပေးချင်ပါတယ်ဒါကြောင့်ပထမဆုံးအနေနဲ့ VLLO ဆိုတဲ့ software လေးကိုဖွင့်လိုက်မယ်ဖွင့်လိုက်ပြီးပြီဆိုရင် new project ဆိုတာလေးကိုနှိပ်မယ် new project ဆိုတာလေးကိုနှိပ်မယ်ဆိုတော့ပြီးမင်းဆိုတော့အသစ်တိုင်းပဲဆိုလို့ရှိရင်ဒီကမှာ recent all ဆိုတာအောက်မှာတခုမှပေါ်နေမှာမဟုတ်ပါဘူးအဲ့ဆိုလို့ရှိရင်ဘယ်လိုရွေးချယ်မလဲဆိုလို့ရှိရင်ကိုရဲ့ဖုန်းထဲမှာဗီဒီယိုထဲမှာကိုယ်ဗီဒီယို editing လုပ်ချင်တာတွေရှိရဆိုလို့ရှိရင်ဒီလေကောင်က select more photo ဆိုတာလေးကိုနှိပ်ရမှာဖြစ်ပါတယ် select more photo လို့နှိပ်ပြီးပြီဆိုလို့ရှိရင်ဒီထဲမှာကိုဗီဒီယို editing လုပ်ချင်တဲ့အဲ့ဒီကိုလိုက်ရှာလိုက်မယ်ဘယ်လိုဆိုဗီဒီယို editing လုပ်ချင်တယ်လဲလုပ်ချင်တာတော့လိုက်ရှာမယ်ဟိုမှာကျွန်တော်ဒါလေးကိုဗီဒီယို editing လုပ်မယ်ဒီဥစ္စာလေးဗီဒီယို editing လုပ်မယ်အဲ့ဒါဆိုလို့ရှိရင်ဒီ profile လေးကို select ပေးလိုက်မယ်ပေးလိုက်ပြီဆိုရင်ဘောက်က dance ဆိုလေးကိုနှိပ်မယ်နှိပ်ပြီးဆိုလို့ရှိရင်ခုနကတော့ကျွန်တော် select ပေးလိုက်တာဒီထက်မှရောက်လာလိမ့်မယ်မိတ်ဆွေတို့ကတခုတည်း select ပေးရတယ်ဒီတခုတည်းပဲရောက်လာလိမ့်မယ်ဟုတ်ပြီဒါကတော့ကျွန်တော်အသုံးပြုထားတာတွေဖြစ်တဲ့အတွက်ကြောင့်မလို့များနေရဖြစ်ပါတယ်ဟုတ်ပြီကျွန်တော်ခုနကတော့ဒီဥစ္စာလေးကိုရွေးချယ်လာခဲ့တဲ့ဒီ video file လေးကို select ပေးလိုက်မယ်ပေးလိုက်ပြီးတော့ဒီညာဘက်တောင်းကအများလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ဒီမှာ project ဆိုလည်းကြာလာတယ် project title မိမိကကြိုက်သလိုဒီနားမှာ title ကြိုက်သလိုနာမည်ပေးလို့ရတယ်ဟုတ်ပြီ VLLO and video editing tutorial ပါအဘိချနာ VLLO video editing tutorial လို့နာမည်ပေးလိုက်မယ်ပေးလိုက်ပြီဆိုရင်ဒီမှာ site ကိုရွေးလို့ရတယ် YouTube site က16ချိုး9ဖြစ်ပါတယ်16ချိုး9ရွေးထားတယ်ရွေးထားပြီဆိုရင် create project ဆိုလေးကိုနှိပ်လိုက်မယ်အခု create project ဆိုဒီလိုလေးရောက်လာပါပြီရောက်လာပြီဆိုရင်မိမိကပထမဆုံးအနေနဲ့တစ်ခုချင်းအနေနဲ့ကျွန်တော် tutorial လေးတွေလုပ်သွားမှာဖြစ်ပါတယ်ဒီတော့ကြောင့်ပထမဆုံးအနေနဲ့မိမိအခုထည့်လိုက်တဲ့ video file လေးအလဲတက်ကိုထောက်လိုက်မယ်ထောက်လိုက်ပြီဆိုရင်ဒီလိုဒီ tool တွေပေါ်လာလိမ့်မယ် tool တွေပေါ်လာပြီဆိုလို့ရှိရင်ဒီ tool တွေမှာပထမဆုံး number 1အရေးကြီးတာပါလဲဆိုလို့ရှိရင် click cap split cap video file တွေကိုမလို့ချင်တဲ့ဟာတွေကိုဖြတ်ထုတ်မယ်ဘယ်လိုဖြတ်ထုတ်မလဲဆိုတာလေးကိုပထမဆုံးအနေနဲ့ရှင်းပြချင်ပါတယ်ဟုတ်ပြီအဲ့ဒါဆိုလို့ရှိရင် split ဒီအလဲကောင်မှာပထမဆုံးဒီဗီဒီယိုရဲ့အောက်ကပထမဆုံးစာကြောင်းအကြောင်းမှာထိုးအကြောင်းမှာအလဲတက်တဲ့ကကကြီးပုံလေးနဲ့ split ဆိုတာလေးရှိပါတယ်အဲ့ဒါလေးကကိုယ့်ရဲ့ဖြတ်ညက်ကတ်လောက်တာပါဖြတ်ညက်ကတ်လောက်တာပါဟုတ်ပြီဒါဆိုလို့ရှိရင်ကျွန်တော်ဖြတ်ညက်ကတ်လောက်ကြည့်မယ်ဖြတ်ညက်ကတ်ဘယ်လိုလုပ်ကြည့်မလဲဆိုရင်ဟုတ်ပြီဒီ video file ဒီနားလေးကနေပြီးတော့ကျွန်တော်မကြိုက်ဘူးဖြတ်ချင်တယ်ဆိုလို့ရှိရင်ဒီနားလေးကနေစပြီးတော့ဖြတ်မယ်ဆိုရင်ဒီနားလေးကို split ဆိုလို့တစ်ချက်နှိပ်မယ်နှိပ်ပြီးအဲ့နားလေးကနေဘယ်ထိဖြတ်မလဲဒီ
ဒီတိအောင်ဖြတ်မလားဒီတိအောင်ဖြတ်မလားဖြတ်ချင်တဲ့နေရာဒီလောက်ပဲဖြတ်မယ်ဟုတ်ပြီဖြတ်မယ်ဆိုလို့ရှိရင် split ဆိုတစ်ချက်နှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုလို့ရှိရင်မိမိဖြတ်ချင်တဲ့ပုံကိုဒီအနည်းဆုံးလေးတက်တက်ထားလိုက်မယ်ထားပြီးဆိုရင်ဒီဘယ်ဘက်တောင်းက delete ဆိုတဲ့မိုက်ပုံလေးကိုနှိပ်လိုက်မယ်နှိပ်လိုက်ပြီးဆိုရင်ဒါဆိုလို့ရှိရင် split ဖြစ်သွားပြီရသွားပြီဖြတ်ပြီးသွားပြီအဲ့လိုပဲမိမိမလိုချင်တဲ့အစိပ်ပိုင်းတွေကိုမိမိလိုအပ်တယ်လို့ဖြတ်တောင်းမယ်ဒီမှာတခါတည်းသွားတယ်ဆက်သွားတယ်ဟောပြီးသားဆိုရင်ပြီးပြီဆိုရင် done ဆို done ကိုနှိပ်လိုက်အောင်ပါပဲဒါကပထမဆုံးအလေကောင်က split ဒီ cap split cap ပေါ့ဟိုဘယ်လိုဖြည့်ညက်ကတ်လုံးမလဲဆိုတာလေးကိုကျွန်တော်ပထမဆုံးအနေနဲ့ရှင်းပြတာဖြစ်ပါတယ်ပြီးအဲ့ဒါပြီးပြီဆိုလို့ရှိရင်ဒုတိယတစ်ခုအနေနဲ့ကဘယ်လိုရှင်းပြမလဲဆိုလို့ရှိရင်ဒီ split အောက်မှာအဆက်ပြောက်လေးနှစ်ခုပေါ်နေရနော်အဲ့ဆက်ပြောက်လေးနှစ်ခုပေါ်နေဟိုဘက်မှာ program တစ်ခုရှိသေးတယ်ဒီ tool တွေရှိသေးရဲ့ဆိုတော့ဗျာအဲ့ဒါကြောင့်ဒီအဲ့ပေါ်လေးကိုနှိပ်ပြီးတော့ဘယ်ဘက်ကိုရွှေ့လိုက်မယ်ရွှေ့လိုက်ပြီးပြီဆိုလို့ရှိရင်ဒီမှာပေါ်လာပါပြီmove to start move to left move to right move to end ကိုဒီဟာလေးကိုဟို right ညာဘက်မှာရွှေ့ချင်လား left ဘက်မှာရွှေ့ချင်လားတော့မလဲအဆုံးဒီအောင်ရွှေ့မလားဟုတ်ပြီဒီဥစ္စာလေးကျွန်တော်ဒီပထမဆုံးတစ်ဖြတ်လေးကိုကျွန်တော်နောက်ဆုံးရွှေ့ချင်တယ်ဆိုရင် move to end ဆိုတာလေးကိုနှိပ်လိုက်မယ်ဟောနောက်ဆုံးလေးရောက်သွားပြီ move to end လေးရောက်ပြီဒါမှမဟုတ်ဘူးဆိုလို့ချင်းကနေဒီဘက် left move to left ဘယ်ဘက်ကိုပြန်ရွှေ့ချင်တယ်ဟောဘယ်ဘက်ကိုပြန်ရွှေ့သွားပြီဒီလိုလေးကိုမိမိကြိုက်နေတဲ့သလိုဖြတ်တောက်ရွှေ့ပြီးအဆင်ပြေသလိုအသုံးပြုလို့ရတယ်ဒါကခုပြောတဲ့ဟာတွေကတော့အင်္ဂလိပ်လိုဆိုရင်တော့rearrange လို့ခေါ်တာပါလေဟုတ်ပြီးထားမှာတော့ဒီဟာလေးကဒီကိုကဖြတ်တောက်ပြင်ဆင်တဲ့အပိုင်းပေါ့ဖြတ်တောက်ပြင်ဆင်တဲ့အပိုင်းမိမိရွှေ့ခြင်းနဲ့ဖြတ်တောက်ထားတဲ့ဟာလေးတွေကိုမိမိကြိုက်တဲ့တရားရွှေ့လို့ရတယ်ဟုတ်ပြီအဲ့ဒါလေးကိုမှတ်ထားမယ် split ဒီဘက်မှာရွှေ့ခြင်းနဲ့ဆိုရင်ဘယ်ဘက်ကိုဆွဲလိုက်တာနဲ့ဒီဘက်မှာ၄ခုပေါ်လာလိမ့်မယ်ဟုတ်ပြီဒါကနံပါတ်2ပေါ့နံပါတ်2တူတယ်ဒါကနံပါတ်3အနေနဲ့နောက်တစ်ခုဘာလို့ပြချင်တယ်လဲဆိုရင် storybook လို့ပြောတာပေါ့ storybook ဟုတ်ပြီဒီကိုကဗီဒီယိုအတူလေးကိုအဆုံးထိထမ်းကျင်တယ်ဗီဒီယိုအတူလေးကိုခဏလုပ်ချင်တယ်ဟုတ်ပြီဒီဗီဒီယိုလေးကိုခဏလုပ်ချင်တယ်ဆိုလို့ရှိရင် storybook ထဲကိုသွားမှာ storybook ကဘယ်မှာလဲဆိုရင်ဒီဗီဒီယိုပြထားတဲ့ဒီဘယ်ဘက်တောင်းကအပြောက်အကွက်ကလေးတွေရာကိုနှိပ်လိုက်မယ်အကွက်ကလေးကိုနှိပ်လိုက်ပြီးဆိုရင်ဒါ storybook လို့ခေါ်ပါတယ်အဲ့လေးကိုနှိပ်လိုက်ပြီးဆိုလို့ရှိရင်ဒီမှာပြထားတယ်ဒီဥစ္စာလေးကိုအများကြီးပွားချင်တာပါအများကြီးပွားချင်တာဆိုလို့ရှိရင် duplicate ဆိုတာလေးကိုနှိပ်လိုက်အောင်ပါပဲduplicate ဆိုနှိပ်လိုက်ပြီးဆိုရင်၄ခုဖြစ်သွားပြီနောက်ထပ်လို့ခြင်းနေဆိုရင်ထပ်နှိပ်အောင်မဲ့ duplicate အဲ့ဒါနှိပ်ပြီးဆိုရင်အဲ့လောက်ဆိုရပြီဆိုလို့ရှိရင်ကိုကမြားလေးကိုနှိပ်လိုက်အောင်ပါပဲမြားလေးကိုနှိပ်လိုက်ပြီးဆိုတော့ဒီမှာအများကြီးဖြစ်လာပြီဒါက storybook ကိုအသုံးပြုနေဖြစ်ပါတယ်အမေဗီဒီယိုလေးကရှေ့သွားလိမ့်မယ်ရှေ့သွားတဲ့ဆိုရင်ပြင်းစရာကောင်းလိမ့်မယ်ဒီအတွက်ကြောင့်ကျွန်တော်ဒီလောက်ပဲဒီနေ့ tutorial အနေနဲ့ video editing လေးကိုညှောက်ပေးတာဖြစ်ပါတယ်နောက်နေ့တွေကျတော့လည်း tutorial လေးတွေဆက်ပြီးတော့လုပ်ပြပါမယ်ဒီနေ့ကတော့split and cast ပေါ့ဘယ်လိုဖြတ်တောက်မလဲပြီးဆိုလို့ရှိရင် rearrange ပေါ့ပြန်လဲပြီးတော့ပြင်ဆင်တဲ့အပိုင်းမိမိဖြတ်တောက်ထားတဲ့ဟာလေးတွေကိုရှေ့မှာထားမလားနောက်မှာထားမလားအလယ်မှာထားမလားအဆုံးမှာထားမလားအစမှာထားမလားဆိုတာလေးကိုပြတာဖြစ်ပါတယ်နောက်တစ်ခုကတော့ storybook လို့ခေါ်တဲ့ဒီမိမိအတူလေး video file အတူလေးတွေပဲဖြစ်ဖြစ်ဓာတ်ပုံတစ်ပုံနဲ့ပဲဖြစ်ဖြစ်အများကြီးပွားချင်တယ်ဆိုလို့ရှိရင် storybook တွေကိုသွားပြီးတော့ duplicate ဆိုတာလေးကိုနှိပ်နေပြီးတော့ပုံတွေအများကြီးပွားလို့ရပါတယ်ရပြီဆိုမှမိမိချိုင်နေတဲ့သလိုဗီဒီယို editing ဆက်လုပ်မယ်ပေါ့ဗျာဒါလေးကတော့ VLLO
video editing software လေးဖုန်းလေးနဲ့ video editing လုပ်ဖို့လုပ်နေ tutorial လေးဖြစ်ပါတယ်ဒီဥစားလေးအမေဆိုတော့တဲ့တစ်စုံတရာအကျိုးကျေးဇူးရှိမယ်ဆိုလို့ရှိရင်ကျွန်တော်ရဲ့ video လေးကိုကျွန်တော်ရဲ့ YouTube channel လေးကို subscribe လေးကိုနှိပ်ပြီးတော့နောက် video ဒီမှာနောက် video ဒီတင်တဲ့အခါမိတ်ဆွေတို့သိရဖို့အတွက် notification လေးကိုနှိပ်ပြီးဖို့တောင်းဆိုပါရစေအားလုံးကိုကျေးဇူးတင်ပါတယ်